မျိုးပြချင်မလို့အောင်တော်မိသားပါကိုရေဝင်ပါနေလို့လူဝင်ပါဖို့မလို့တဲ့သူတယောက်ပါနည်းနည်းမှလေခင်းမှုမရှိဘူးကဘယ်လိုပြောမလဲကိုဇက်ကောက်မှာကိုနေကြတယ်တစ်ခါနေကြရင်စိတ်ကဟိုချက်ချင်းမှုမဝင်ဘူးဆိုလို့ရှင်တယောက်နဲ့ပြချိန်ပေးတယ်တော့လိုအပ်လို့ရှင်စကားပြောပေးတယ်အဲ့လိုမျိုးပေါ့နော်အထူးကစိတ်ဟိုကစားလို့ရအောင်စိတ်ကိုဒီဇက်ကောက်နဲ့တော့ဗောကိုရဲ့ကိုအနုပညာရှင်တွေကိုဒီလိုမျိုးချင်းမြင့်ပေးတာဟိုအားပေးတာနုပညာသားတယောက်အနေနဲ့ဒါအများကြီးဝမ်းသာပါတယ်ကျေးဇူးလက်တင်ပါတယ်လို့ခနေရိုက်မယ်ဆိုတော့ပျော်တယ်ဘာလို့ဆိုသူတို့နဲ့လုံးလုံးရတာ pressure လည်းမရှိဘူးအဲ့လိုမျိုးဟိုအာ तू ကလူကြီးတယောက်ဆိုပြီးတော့အဲ့လိုဟိုသူများသူ့ရှိန်ညောင်းနေရမယ့်ဟာမျိုးမရှိဘူးအရင် relax ဖြစ်တယ်တခါလေကျရင် तू ကအဲ့လိုဟိုပြောနေတဲ့အချိန်ကျရင်ကိုကရှင်ကျင်တဲ့စိတ်နဲ့မလုံးနိုင်ဆိုတော့အာသွားနည်းနည်းပြန်ပြီးဟိုပြန်ငြိမ်ပေးလိုက်တယ်နည်းနည်းဒီလိုလှုပ်လိုက်ဒီလိုလှုပ်လိုက်ဆိုတော့သူတို့နဲ့ရတော့တော်တော်ကြော်ဖို့ကောင်းတဲ့စက်ကြီးရဲ့တက်ကားထဲမှာရေခူးကနားမှာပေါ့နော်ဒါတက်ခဲ့တဲ့ပုံစံမျိုးလေးရတယ်ပုံပြီးပုံပြီးတက်လာလို့ရရင်ခင်ဗျာရဲ့ဒီအဲ့ဒီစက်ကတိုင်းတိုင်းတော့မရှိခင်လားအတွေ့အကြုံတွေပါတယ်ဟုတ်ရှိရဲ့အမတရားတွေပြောပြပေးပါဦးရှိရဲ့ယူနေရတော့ပါမယ်ကိုမုန်းနဲ့ကိုမုန်းနဲ့အဲ့ဒီရေခူးကန်ကဆောင်းမှာပါလိမ့်ရိုက်လို့မရဘူးသူမျက်နှာမြင်တာနဲ့ယူကျင်လေတော့ဘယ်လိုမှရိုက်လို့မရတော့တော်ရိုက်ယူရတယ်အဲ့ဒီခါလေးအိုးအခုတော့ဟိုရဲတဲ့ရွယ်မှာလည်းတော့မထူးဘောနော်ဟိုအလုံးလည်းလှုပ်ခူလာတဲ့ခါကျတော့လှုပ်ခူလာတဲ့ခါကျတော့သူတို့ဘောမှာချစ်ခင်မှုရဲ့ပုံစံပြောင်းသွားတယ်သူလေးစားမှုရှိလာတယ်အားကျမှုတွေရှိလာတယ်သူတို့အလုံးလုံးတဲ့ဟာဘယ်လိုမျိုးဆိုသူเสียตะยอกปอนเนาะไอ้ลุงนี้ขึ้นตัวเนาะเนี่ยตรงอ่ะจ้าတော့อ่าช้อเลยตาเลยกูจะยกสองตาใจเลยตาไปดิจะอလုံးกูซวยลงทีเดียวดิโหแป๊บเปียนในคาจ้าတော့ตรุดิเสร็จสรรหมู่อปายตรุเนี่ยณีทายหมู่อปายนี่ว่ากูอ่ะอกลงตีไล่ย่าได้เฉยจ้าတော့ปูပြီးတော့เลซ้าหมู่ဆိုอ่ะရှိล่ะပေါ့กูတော့ไม่ถูกหรอกเนาะဟုတ်လိုပဲမြောင်းလို့ရတာမနော်အခုလိုမျိုးအာဒီနေ့ဆိုရင်ရှူတင်သွားတယ်ကလေးတွေမနဲ့မနိုးကင်ကလေးကထွက်တယ်ညာမိုးချုပ်သူအိတ်တော့မှပြန်ရောက်တယ်ဆိုတော့ဟိုသူနေလေကြအမေလိုက်ရှာတာပဲဟိုအမေသူကအမေကိုကတ်တဲ့သူဆိုအမေလိုက်ရှာပဲဒါမဲ့တောင်းပေးထားတယ်ဘလုံးလုံးနေတာဘလုံးလုံးနေတာအလုံးမလုံးတဲ့အချိန်မှာသူတို့အချိန်ပြေဖို့ပေးထားတယ်ပေါ့နော်အဲ့တော့စိတ်ကိုပြင်ဆင်ထားတယ်အဲ့ဒါတော့ကြည့်တာပေါ့ကျန်တာတော့အုံမှန်တိုင်းပါပဲအချင်းတော့မိဘကိုပို့ပြီးတော့တွေ့တယ်ပို့ပြီးတော့ချွဲတယ်နိနေကကပို့ပြီးတော့နေတယ်အငယ်လေးကျတော့တမျိုးသူကဟိုထွက်သူနေချင်တဲ့အချိန်သူစိတ်ဝင်စားတာတခုရှိရင်ဘာမှမကြည့်တော့ဘူးအဲ့လိုမျိုးသူကသူနေလိုက်တယ်ငါလေးကျရင်လည်းအမေသူကပ်ပြီးဟေးဆိုလို့ရှိရင်ထမင်းလည်းပေးမစားဘူးမြေချိုခန်းလည်းပေးမဝင်ဘူးသူနဲ့နေနေမှအဲ့လိုမျိုးသူမကတ်တဲ့အချိန်ကျအသားတောင်ချိန်မရဘူးဒိတ်မဲ့လို့မရဘူးအခုနောက်ပိုင်းကျတော့ဒါအနေထားလဲကွာဝါးရလဲပါတာမို့နော်ဟိုသူတို့စားတဲ့အစာတောက်တွေကအစာကိုအသေးစိတ်ခဲလို့ပေးရတယ်။ငယ်တော့ကသူမှဟိုအမေကနဲ့ဒီလိုပဲနေပြီးတော့ဟိုဝါးနိုင်လို့ရှင်ဝါးကျွေးဝါးတဲ့ဟာကိုကြရတယ်အဲ့လိုမျိုးအခုကမှအဲ့လိုမျိုးမရတော့ဘူး။ဒီတယောက်ရဲ့ယောဂထဲကဒီသူတို့ပြန်ပေးလိုက်တဲ့အစာစာထဲမှာပြန်ပါသွားတယ်။အဲ့လိုပါစားအသေးစိတ်ပေါ့နော်။ဟိုသူတို့ကျန်းမာရေးကိုပြုစားရတဲ့ပုံစံသူတို့ဟိုသူတို့ထောင်းတာအကုန်လုံးပြောင်းလဲသွားတယ်ပေါ့။အဲ့ဒါဆိုနည်းနည်းတော့ကိုလည်းပင်မဲ့လည်းပူတော့လည်းအချိန်ပေးရအောင်